တွင်ချင်းချုပ်ကိုတင်ပြပေးပါမယ်။အမေရိကန်ပြည်ထောင်စုဟာမြောက်ကိုရီးယားနဲ့တိုက်ရိုက်ဆွေးနွေးမှုတွေစတင်နေပြီလို့သမ္မတဒေါ်နယ်ထရမ့်ကပြောဆိုလိုက်ပါတယ်။အမေရိကန်ဘူထောက်လှမ်းရေးအေဂျင်စီ CIA အကြီးအကဲမိုက်ပွန်ပေဟိုဟာမကြသေးခင်ကပဲမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအွန်းနဲ့တွားရောက်တွေ့ဆုံခဲ့တာပါ။အမေရိကန်သမ္မတနဲ့မြောက်ကိုရီးယားကောင်းဆောင်တို့ထိပ်သီးတွေ့ဆုံမှုပြင်ဆင်တဲ့အနေနဲ့ CIA ညွှန်ကြားရေးမှူးလှုပ်ဝက်တွားရောက်ခဲ့တာဖြစ်တဲ့ဆိုတာကိုတော့ဒီအစိုးရတာဝန်ရှိသူတွေကပြောပါတယ်။ပိုမီယိုနဲ့မြောက်ကိုရီးယားကောင်းဆောင်တွေ့ဆုံမှုကိုပထမဆုံးဖော်ပြတဲ့ Washington Post သတင်းစာကတော့ CIA အကြီးအကဲကိုနိုင်ငံခြားရေးဝန်ကြီးတဲ့အဖြစ်အဆိုပြုလိုက်ပြီးသိမကြခင်ဒီလဆန်းပိုင်းမှာပဲတွေ့ဆုံခဲ့တာလို့ဖော်ပြပါရရှင်။အသက်62နှစ်အရွယ်ရှိပြီဖြစ်တဲ့အမေရိကန်သမ္မတကတော်ဟောင်း Barbara Bush ဟာမနေ့တုန်းကပဲမိသားစုဝင်တွေနဲ့အတူရှိနေစဉ်ကွယ်လွန်သွားပါတယ်။ဇမားရေးအခြေအနေနဲ့ပတ်သက်လို့မိသားစုကအသေးစိတ်ပြောဆိုတာမရှိပေမဲ့သမ္မတကတော်ဟောင်းဟာမကြသေးခင်နှစ်တွေအတွင်းနှလုံးနဲ့အဆုတ်ရောဂါဝိနာတွေကိုခံစားခဲ့ရတာပါ။ဒီမကြသေးခင်ရက်ပိုင်းမှာတော့ယောဂအခြေအနေဆိုးဝါးလာတာမှာနောက်ထပ်ဆေးဝါးကုသမှုမခံယူတော့ဘူးလဲဆုံးဖြတ်ခဲ့တာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာမွတ်စလင်တွေအပေါ်ဆိုးဝါးတဲ့လူခွေချိုးဖောက်ခဲ့တဲ့အတွက်တာဝန်ရှိမြန်မာစစ်တပ်ထိတ်တန့်ရာရှိတွေကိုနားမဲ့သတင်းပတ်တွေအတွင်း EU ဥရောပသမဂ္ဂကအရေးကြီးယူတန်းခတ်ဖို့ရှိတယ်လို့ဗြိတိန်အစိုးရကပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံကလူနည်းစုရင်းကြရုံနဲ့ပတ်သက်လို့ဗြိတိန်အောက်လွှတ်တော်အသနာခံလွှာများဆိုင်ရာကော်မတီ Petitions Committee မှတနင်္လာနေ့ကဆွေးနွေးခဲ့ကြပြီးတော့မြန်မာစစ်တပ်ကိုတန်ခတ်အရေးယူဖို့ဗြိတိန်လွှတ်တော်အမတ်တွေကတိုက်တွန်းခဲ့ကြတာပါ။ရခိုင်ပြည်နယ်အတွင်းလူခွေရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့နိုင်ငံတကာကတိကျလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေကိုမြန်မာအစိုးရလက်ခံလာအောင်ဖိအားပေးဖို့လဲကော်မတီဥက္ကဋ္ဌလေပါလွှတ်တော်အမတ် Helen Jones ကအကြံပြုတိုက်တွန်းခဲ့ပါတယ်။တရေချစ်ချုပ်ကိုတင်ပြခဲ့တာပါရှင်။